ကျွန်တော်တို့မူကြပါသားရှင်ဇော်လာ29ရက်တနင်္လာနေ့မနက်ခင်းသတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်။ဟိုကြောင့်အောင်ဆန်းရုပ်ပုံအပါအဝင်နိုင်ငံခေါင်းဆောင်တွေရဲ့ရုပ်ပုံတွေကိုအသုံးပြုပြီးမဲမဆွဲဖို့ဆိုတဲ့အချက်ပါဝင်လာတာရှိရတဲ့အတွက်နိုင်ငံရေးပါတီဆန်5ပါတီကလမ်းပတ်မထိုးဘဲကန့်ကွက်လိုက်တဲ့တဲ့မန္တလေးမှာတော့မီနီရဲဆောက်တဲ့ဇုံတွဲတွေကိုတနင်္လာနေ့ပြစ်ခတ်ခံရ
However, American Piranzu, Florida, Pinema, Shire, Miami, Kanji, Tang, Kanji, Maro, Laya, Pantia, to read Totoli, Miatiani, Varesore, Nagarata, Renu, Bashuza, Jayamava. Shuka was a Jimosa Oma, Bojo Ansan, Yobong, Abawe, Nangan Gansan, Yobong, Nego, don't you be, Memus, I was already a Chapawan Lara Machire at work, Nanga Padi sang up, Padi got Lemon, Matuba, Kangwa, like Barre, Totum, we are Sabio Yamava. Nangay party dinner, Cosley Lowney dress, you got where Sanya, Jewel Salma. Pujols and Jobon Bowen, Nangan Consong, and Jobon Nego, don't you be memorable, so that a chat. Bowen Lara machine at dress, be down to Janka in a Pimjoe party, Bowen, Nangay party, Choka, Gangwa like Bare. Zolan a set Chowian in a Zolan a set Connie and a guy, Jango, Mio Malia, Hot Demma, be located. Pitanzu Jugaway Commission and Nanga E Party to Song Kere. Nanga E Party Mian and Cosley Laundry to a Jugaway Sayan, Jimwo, Lama Yutubema, Kulu, Lama Matube, Kanga Keda, Lepche Party. Ujong and Lunata Sine, Yuda Kongong Ket, Nanga Luda Paki, Taha, the Epo, don't do your party to Kulia Nidoma, Dao Messes Unit Hamu, Mamiata Wulu Nanga Party, Yangu to Sari. ဒါကြောင့်ကျွန်တော်တို့ပါတီရတဲ့ဒီယူဆောက်ဖို့ဒူရဲဒူရဲအတွက်ဒီနိုင်ငံရေးပါတီအများစုကနေပြန်มาဒီ အဲ့ဒီပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတို့တည်ဆောင်ခဲ့တဲ့နိုင်ငံရေးပါတီများနဲ့ကိုယ်စားလှောင်းတွေအတွက်ရွေးကောက်ပွဲဆိုင်ရာကျင့်ဝတ်လက်မှတ်ရေးထိုးပွဲကိုတော့နိုင်ငံရေးပါတီ83ပါတီတယောက်ခန့်ကြာပြီးတော့နိုင်ငံရေးပါတီစံကားခုကတော့လက်မှတ်မထိုးခဲ့ကြတာပါလက်ရှိလက်မှတ်မထိုးဘဲကန့်ကွက်ခဲ့တဲ့နိုင်ငံရေးပါတီ85ပါတီအနေနဲ့နိုင်ငံရေးပါတီတွေနဲ့
be tabi pitelule, just okay, but eh? Musical, general, the vocal community, the same, and move it. Have you met TCUC Major, Ajo, Kanata, Chapamala, the main party here, them to that. A cool utopian lighter goes lay lounge to a line I am a Jimmerga. The house and our cornet got Jimmer seeming to go, can and need an angry ure, Lumuye, Kinjin, and Lion, you tree on Pianapisin, and a Pipido. The town is a cornet, Evy Lanassa, Yaniga, online imminent Saturday, Madison, Bibo Bido. ပေါ်ပြချက်ရသိရှိရပါတယ်မန္တလေးမှာမိနစ်ရဲစောက်တဲ့ဇုံတွေတနပ်ပြစ်ခတ်ခံရလို့တဦးထံရရပြီးမန္တလေးအထွေထွေယောဂါကူစေယုံကြီးမှာကုသမှုခံယူနေရပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကတန်ရရှိသူတဦးကိုဖမ်းဆီးရမိထားပြီလို့ဆိုပါတယ်သတင်းတော်အုံကူကစက်ပြောပြပါလိမ့်မယ် မြို့သားတအုပ်နဲ့မြို့သမီးတအုပ်စီးလာတဲ့ဆိုင်ကကိုဂျွန်လ26ရက်နေ့ရှင်းစံပြီးပွဲမှာမိနီရက်ဆောင်နေတဲ့အချိန်တနက်နေ့ပြစ်ခတ်ခံရတဲ့အတွက်မြို့သားမှာတနက်တန်ရာရရှိပြီးမန္တလေးထွေယောဂါကူစေယုံကြီးမှာတက်ရောက်ကုသနေတယ်လို့သိရပါတယ်ဇုံတွဲတွေပြကြတဲ့ကိုမိုးဝင်းကို16နှစ်နဲ့သူ့ရဲ့ကောင်မလေးဟာ26ရက်တိုင်းရှေးကနေနောက်ကိုဆိုင်ကနေမောင်းလာတာပြီးပြီးမိပွဲမှာရက်ဆောင်နေတ
ွင့်ထားပါတယ်လက်ရှိမှာတယောက်ကိုဖမ်းဆီးရမိထားပြီးလွတ်မြောက်နေတဲ့တယောက်ကိုဖမ်းဆီးရမိဖို့စုံစမ်းစစ်ဆေးတာတွေလုပ်နေတယ်လို့အမှတ်နဲ့နေမိရဲစခန်းကဒူရဲဟုတ်ချစ်ကိုကမီးစီမာကိုပြောပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါအခုတော့ရခိုင်ပြည်နယ်ကအခြေအနေတွေကိုကြည့်အောင်ပါတမတော်အနေနဲ့ရခိုင်ပြည်နယ်ကြောက်တန်းကျေးရွာအနီးတစ်ဝိုက်မှာနယ်မြေရှင်းလင်းရေးလုပ်ဖို့အဲ့ဒီကျေးရွာမှာရှိတဲ့ဒေသခံပြည်သူတွေကိုခိတ္တတင်းရှောင်ပေးဖို့ပြောထားပါတယ်။ဒါပေမဲ့နယ်မြေရှင်းလင်းရေးလုပ်မယ်ဆိုတဲ့အပေါ်မှာပြည်သူတွေနဲ့နိုင်ငံတကာကပါနားလည်မှုလွဲမှားပြီးစိုးရိမ်နေတဲ့အတွက်
အဲ့ဒီကျညာချက်ကိုပြန်ရုပ်သိမ်းလိုက်တာပါလို့ရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်လုံခြုံရေးနဲ့နေဆက်ရေးရဝန်ကြီးဗိုလ်မှူးကြီးမင်းတန်းကပြောပါတယ်အပြည့်စုံကိုနောက်နောက်ကဆက်လက်ပြောပြပါလိမ့်မယ်ရခိုင်ပြည်နယ်ကြောက်တန်းကြီးရအနီးတဝိုင်းမှာနေမြေချင်းလင်းရဲ့လုံမဲဆိုတဲ့အပေါ်ပြည်သူတွေနဲ့နိုင်ငံတကာကပါနားလည်မှုလွှဲမှာပြီးစိုးရိမ်နေတဲ့အတွက်အဲ့ဒီကျညာချက်ကိုပြန်
ကျောက်ရှားနေတဲ့အတွက်တက်မတော်ကနေမြင့်ချင်းလင်းရဲ့လုပ်ဖို့ကျောက်တန်းကြီးရောအနိတဝိုင်းမှာရှိတဲ့ဒေသခံတွေအနေနဲ့ခက်တာတင်းချောင်းပေးကြဖို့ကိုရခိုင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဌာနကမြို့နယ်အုပ်ချုပ်ရေးမှုစီကိုညွှန်ကြားချက်ထုတ်ပြန်ခဲ့တာပါအခုလိုကြေညာချက်ထုတ်ပြန်တာကိုပြန်လည်ရုပ်သိမ်းကြောင်းဇွန်လ20ရက်ကထုတ်ပြန်ခဲ့တာဖြစ်ပြီးအဲဒီလိုထုတ်
ก็ได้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 
တမတော်အနေနဲ့ကြောက်တန်းကြီးရော်အနီးတဝိုင်းမှာရှိတဲ့ကြီးရော်လေးရော်ခံကအီရီယာအတွင်းမှာဒါနေမြင့်ချင်းလေးရဲ့လုပ်ငန်းတွေကိုလှုပ်ဆောင်မှာဖြစ်တဲ့အတွက်အဲ့ဒီကြီးရော်လေးရော်မှာရှိတဲ့ဒေသခံတွေပဲခက်တာတင်းရှောင်ပေးရမှာဖြစ်တယ်လို့လည်းဘုံမူကြီးမေးသံကပြောပါတယ်ဒါအပြင်အခုတင်းရှောင်ရမယ်ကြီးရော်လေးရော်ကဒေသခံတွေဟာဟိုအရင်ကတည်းကစစ်ဘေးရှောင်စခန်းတွေမှာခေါ်လုံနေကြတာဖြစ
Normal ตัวอากูก็อันนี้เดียวตัวอันนี้เนี่ยพี่กินยาเช็ดเปลี่ยนทุกทีบ่เนาะที่ยาก็ล้มมือไปเช็ดเองสบิดอ่ะตัวทุกขาเลยสาบบ่เนาะแต่เป็นแม่ล้มมือโอ้พี่ก็ไปเช็ดแต่ที่ใจพูดเลยเยอะพูดรู้ว่าเลยไอ้ใจพูดเลยเยอะมากเลยอย่างตัวเจ้าเนี่ยเด็กกูเย่ในไทยเนี่ยพูดเลยว่าสิ่งนี้เช่นอะไรตอนนี้เปลี่ยนมาพี่ป่านี่ตัวเจ้าเช่นไหม ถ้าเป็นคุณลูกไต้หวันจะมาอัตลุทวีเนียร์ไปดูเรื่องยาสวดูค่ะยังในใจอะไรด้วยนั่งเงียบสบายไว้มากงงใจค่ะชิชิส่วนนี้พี่ชาวพลอยเจ้าเนี่ยตัวไต้หวันมาเลยยังใครเป็นมาจำเราเนี่ยยังใครแต่เอเอโดฮะปีกันนั่งเสียชีวิตไต้หวันเปลี่ยนแทนเนียร์พี่บีส่วนใหญ่ยังใช้กรมชิงก้ายังใครแต่เอเอป้าเวงยังไปมาหาไม่ต้องพูดก็เสียใจยังไหนมึงเลยลูกสาวเนี่ยเป็นแม่มาเอาเงินเดียวบ้าบุกมั้ยจะโดนนั่งลงปะ เราจะมีร้านเนี่ยป้าบอกเลยมองหน้ามาเราไม่รู้ดาวมาเปลี่ยนรูเมียบอกเลยนะครับป่านนี้มูนี่เนี่ยกูชินเลยเนาะถ้าไม่อยากเราจะดูบีเนียกูว่าลูกออกมาเลยทีนี้สิ่งที่เราเปลี่ยนสิ่งที่เราลดลดทัวร์ลาเลยเนี่ยนี่จะโบยใจเนาะอย่างนี้เราเบียดชะคำมาเลยเห็นไหมมันก็ยังรอดเลย กูจะเล่าเรื่องเชียร์ยามาหน้าสงสัยอันนี้เนี่ยโอ้สิ่งอ่ะที่จะใช้ชีวิตยืดเชื่อตัวมาพิจารณาเลยมองอ่ะอุ้งเชียงอ่ะเปล่าเลยถ้าเป็นแม่เมื่อเดือนมิถุนายนมาเดือนปีนี้ลดดอกกูจะเล่นเนี่ยมาถ้าเกิดพิจารณาตั้งมีพิจารณาวันยาวยืดเชื่อขยามาพิจารณาด้วยจันทร์กูอ่ะรอยืดเชื่อขยามาโมโหพูดลูกพิจารณาลดดอกกูจะเล่นอุ้งเลี้ยงอ่ะเปล่าเลยใช่เนาะพิจารณาลดดอกใช่เนาะพิจารณาลดดอกไอ้พิจารณาลดดอกเนี่ยอันน
ဒီကောက်ကလည်းကျွန်တော်လည်းကြည့်ဆိုတော့အဲ့မှာကျွန်တော်ရောက်ခမလည်းကျွန်တော်ရောက်ခမကျွန်တော်ရောက်ခမဥုံတန်းဥုံတန်းကတင်တဲ့ရင်းတော့ချင်းပြည်နယ်အတွင်းပေါ့နော်ဥုံတန်းကတင်တဲ့တော့ဒီနယ်အမှတ်တင်မှာတင်ဒီကောက်ကလည်းတော့ဒီနယ်အမှတ်တင်ဆိုတော့ကိုယ်တည်းလည်းပဲကျွန်တော်ကလည်းဒီလိုဆိုတော့ကိုယ်တည်းလည်းဒီတိုင်းမဆက်တင်တာပါအခုတော့ကောက်ပြိုင်တာတော့ဒီနယ်အမှတ်တင်မှာသူ့ရဲ့
ဒီမှာရှိတယ်ဒါမိဖြစ်တယ်ဒါမိဖြစ်တယ်ဆိုရင်မရှိဘူးတပေါ်ပြနေတာလားဒီနေ့တယောက်ပဲရွေးမှာပေါ့ကျွန်တော်တမိသားစုတွေတော့မပေါဘူးကျွန်တော်ကတည်းကအိမ်အောင်ပြရတဲ့ခုပါဒီတော့တည်းကအိမ်အောင်ပြရတဲ့ခုမြို့နယ်အလုံးမှုဆောင်တွေအနေနဲ့ကိုမျိုးကိုနေရာမှာတကယ်လဲအလုံးလုပ်တဲ့အတွက်အလုံးလုပ်နိုင်မဲ့ထင်လို့ယုံကြည်ပြီးအောက်ခြေအဆင့်မြို့နယ်အနေနဲ့မဲပေးခြင်းဖြစ်တယ်လို့
ဒီကနေ့ကတော့ဒီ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 နေ့ကတော့
ကိုပဲကြောင့်ဒေါ်ဝါလာနေတဲ့အလုံးလက်မဲ့အရေးအတွက်ကိုဘလို့ရှော့ချမလဲဆိုတဲ့မြစည်းမတဲ့ရင်တော့ရဲ့မေကုန်းကိုအလုံးသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝင်ကြီးဌာနထံကသိရပါဗျာ။ဇွန်လ23ရက်နေ့ကပြုလုပ်တဲ့အစိုးရရဲ့စတုထတနစ်တာဆောင်ရွက်ချက်သတင်းတာရှင်းလင်းပွဲမှာကိုဗစ်ကြောင့်ဒေါ်ဝါလာနေတဲ့အလုံးလက်မဲ့အရေးအတွက်ကိုဘလို့ရှော့ချမလဲဆိုတဲ့မြစည်းမတ
ติเปลี่ยนพื้นเลยหายเลยสิบาทเลยเนี่ยเราขมันจีเปลี่ยนมาสูงเช่นเนาะจะรู้งาเสกคนยังร้องสิแต่สัญญาช่วงเจนเนี่ยลูกตัวมาเร็วแต่สัญญาลูกชิ้นเนี่ยคอมมูนิตี้เนี่ยพี่รอตัวว่าเลยลูกคนเนี่ยสูงเช่นยานเนี่ยท้องเนี่ยชีวิตลูกรับเช็ดด้วยจะรู้เงินที่ทำนั้นเนี่ยเสียตัวเลยขมันที่ลูกตัวมาเร็วลูกยังยาวสองเมื่อปีไหนกันวะเนี่ยแล้วทุกคนว่าแต่สัญญาจะช่วงเงินที่ทำนั้นยามาเลยเพราะฉะนั้นเราเนี่ยอันนี้ป่าวเงินสองวันยาเด็กลงเงินจีดีซีซีนี่ราชีบาร์เลยอุมาเพื่อสโลยวันจีทานารุเลเซวันจีทานารุที่ลงเงินนี่มาเลยที่ลงตัวมาเลยป่าวเงินสองวันไหนอ๋อจะนั่นรู้ที่ไหนสองวันปีนี้บาร์เลยราชีมาโรนั่งเงินจ้างงานนี่เปลี่ยนอะไรลงตัวมาตัดเดินจ่อชีนี่พี่ปีนึงอ่ะสายงลงยงอารมณ์จ่อไปเดินมุ่งจ่อลงแล้วไม่เพื่อดูเดินจ่อเนี่ยป่าวมากะสุดที่ป่าวลงแล้วไม่เพื่อดูนั่นเดินวันวันนี้ชีนี่เรื่องตียาบาร์เลยที่ลูกเลี้ยงมาพี่นี่เลยลูกตัวมาเลยลูกก็ยังคนนั้นยาชีเนี่ยปัตตาบีสามย้อนนี่ยาจีกูเลยอุ้มยังจังก็จะคุยรูปเจ้าบ้านเลยเจ้าจีน่าก็เนาะจันนรุปีเรื่องมาเลยที่เปียงลาเลยลูกตัวมาเลยเจ้าจีเนี่ยสเกลอยู่พัฒนาเดินทางไปตัวสเกลเนี่ยจวนลูกอันนี่เลยคุณน่ะจันนรุหูมาดับปุ่นเนี่ยเปียอะไรแต่เนาะจันนรุจบเฟลหูลูกก็ยังเปียวเว่ยวไอ้ลูกก็ยังเปียวเว่ยมาลูกอันนี่เลยลูกชินีเนี่ยกูลงนี่ไหนบีดอลูกยาชีอยู่เลยสามเดือนพี่บ่าวลูกลูกดูเลยพี่บ่าวอยากลูกตัวมาลีเนี่ยท้องข้างหลังเรียนเรียนเรื่องเลยเรื่องนั้นสิบีว่าผู้บ่าวมุดีบีโร่ลูกหัวจันโอรสซีเจนี่เลยแต่ช่วงท้ายลูกในงานนี้ว่าเตรียมลูกชิมุตุรุชิมาเวที่จะแต่งดูบีบ้าซีไอเลมาทูบีบ้าส่วนเนี่ยจันโอหูมาตัวทูบีบุที่ลูกสาวเนี่ยบาร์เลยถ้าจะที่ลูกนิมิโอส่วนเนี่ยลูกเลมเมอป้าเบลตัวอ๋อลูกยังยังสาวเนี่ยยังพิจารณาเลยพี่บ้าก็ตัวอย่างลูกลูกันนี่เดิมจะมาในงานนารุนี่เนี่ยที่นี่ก็อเมริกันดอลลาร์ตั้งแต่ท้องจอเปลี่ยนบ่ถ้ารับใช่ปีก็ไม่จังเปลี่ยนบ่เงินย้อนเนี่ยไม่ลูกเข้ามาทำไปไหมคือการละที่เราไม่ย้อนนี่เดียวไปแต่ละก็อเมริกันดอลลาร์ตั้งแต่ยาวเงินเปลี่ยนบ่นี่เดียวเลยลูกที่ยาบาร์เลยจันทร์ตั้งแต่ออกมาขมยาคุณรอในงานการแต่เรนี่ก็สั่งเลือกซื้อจีเอามากบาร์ดว่ามาโควิดไวรัสกู้เซ็ตเปลี่ยนบ่มุ่งหน้ามีอะไรแต่สองตัวเรื่องนี้เดี๋ยวติดท้ายเอาไม่ใช่เพียงเพียงเลยอเมริกันและฟลอริดาปีนี้มายามีการจีมาร์โรลายเอาอัปเปอร์เพื่อตัวเรื่องนี้ที่อันนี้ลุติอาวาร์เองนับไปอเมริกันนั่งเหรอโคโรนาไวรัสกู้สมุทรเซนต์เปลี่ยนเลยมีแต่นี่ราจาจีนเรียกแต่ตอนนั้นคุณเลยยินสายนี้อาวาร์เองพี่สองก็ชูซาจีเอามาอเมริกันบีรังสูฟลอริดาปีนี้ว่าโควิด-19 ยกระดับกู้เซตุเฉยด้วยแต่ห้องทุ่มมีแต่หนีไปไม่เลยมายามีการจีเอต้องแบ่งการจีมาลายเอาอัปเปอร์เพื่อตัวเรื่องตัวมีอาการเนื้อโลติอาวาร์เลยฟ
Florida Pine Maro, Pigere Sola Nasa Chayanega, Coffee Varagusa Kayadu at the Shitakoya Lizana U, Tadu de Zondu, Donsa Gune, Sayango Yoshila to Tatu Uye, Nea the Sana Uro Shigerelu, Tawan Shiduria Piogebare. Kulu Varagusa Mu Ji Edward Dula Niraja, Pine Anna Banu Ninele, Siboy Longani Pianle Polena Rigo, a Shin Shocha Labo Sompia Tagebare. ဒါပြင်အခုလိုအချိန်မှာကိုဗစ်-19ကူးစက်မှုတွေဟာစန်ချိန်တင်မြစ်တက်မှုတွေနဲ့ကြုံတွေ့နေရတာဖြစ်တဲ့အတွက်ဖလော်ရီဒါနဲ့တက္ကသပီနယ်ရဲ့ဘာရီမှာအရေးအယောင်ချတာတွေကိုရပ်ဖို့တာဝန်ရှိသူတွေအမိန့်ထုတ်ခဲ့ပါတယ်။လူရဲ့ဒုတက်တဲ့တောင်ပိုင်းပြည်နယ်နှစ်ခုမှာတော့ပြီးခဲ့တဲ့နှစ်ဦးကာလတုန်းကဗိုင်းရပ်ကူးစက်မှုတန်ကိုအဆိုးဝါးဆုံးခံခဲ့ရပြီးအခုခါမှလည်းဒီဗိုင်း
ကျွမ်းကျင်ပညာရှင်အန်တိုနီဖော့စီကဇော်လ26ရက်နေ့မှာတတိပေးသွားခဲ့ပါတယ်။အမေရိကန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူဦးရေ2000ကျော်နဲ့ဗိုင်းရပ်ကြောင့်သေဆုံးသူ3000ကျော်ငါးထောင်လောက်ရှိနေတဲ့အတွက်ကမ္ဘာပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုတန်အဆိုးဝါးဆုံးခံနေရတဲ့နိုင်ငံဖြစ်နေပါတယ်။ အိန္ဒိယမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူ9000ကျော်သွားပါပြီ။24နိုင်အတွင်းမှာကိုရိုနာဗိုင်းရပ်ကြောင့်သေဆုံးသူဟာ386ဦးရှိခဲ့တာပါ။လက်ရှိအိန္ဒိယနိုင်ငံဟာအမေရိကန်၊ဘရာဇီးနဲ့ရုရှားနိုင်ငံတို့ပြင်ကမ္ဘာပေါ်မှာကိုရိုနာဗိုင်းရပ်ကူးစက်ဖြစ်ပွားမှုစတုတ္ထမြောက်အများဆုံးနိုင်ငံလည်းဖြစ်နေပါတယ်။အပြည့်စုံကိုရှုစားကြည့်အောင်ပါ။အိန္ဒိယနိုင်ငံမှာကိုရိုနာဗိ
ဒီဆုံးသူ385ဦးရှိခဲ့တာကြောင့်စုစုပေါင်းဒီဆုံးသူဦးရေဟာ1986ဦးရှိပြီဖြစ်တယ်လို့အာဏာပိုင်တွေကပြောပါတယ်။ကပေးဟာအထွတ်အထိပ်တရားဖို့တရင်ဘက်အတန်းကြောင့်အုံမလို့မျှော်လင့်ထားပြီးဇော်လန်လာမကုန်ခင်မှာကူးစက်သူနှုံတာတက်တန်းကျော်လာနိုင်တယ်လို့ပညာရှင်တွေကပြောပါတယ်။လော်ဒေါင်းတွေပြန်လဲချမှတ်ဖို့ပြည်နယ်အစိုးရအချို့ကစဉ်းစားလာရနေပြီလဲဖြစ်ပါတယ်။ လော်ဒေါင်းတည်တည်ပြန်လဲချမှတ်ဖို့ပြည်နယ်အစိုးရအချို့ကစဉ်းစားလာရပြီလဲဖြစ်ပါတယ်။လော်ဒေါင်းတည်တည်ပြန်လဲချမှတ်ဖို့ပြည်နယ်အစိုးရအချို့ကစဉ်းစားလာရပြီလဲဖြစ်ပါတယ်။မတ်လ20ရက်ကစတင်တဲ့တနင်္ဂနွေလုံးတင်းတင်းကြပ်ကြပ်လော်ဒေါင်းချထားတာကိုလည်းစီးပွားရေးထိခိုက်ပျက်စီးမှုကြောင့်တပြေးပြေးချင်းဖြေလျှော့နေတာပါ။ကိုရိုနာဗိုင်းရပ်စ်ဟာအထူးသဖြင့်လူဦးရေထူးထက်ရမျိုးတွေမှာပိ
lu, yoro ocho ye pwega kaman tabare. Seyong kadin lu echa di mimala rajao, yoro ma, yatare di ne, hoteri, kamari ma, lunari go tala yabare. Soya ninele, corona faret, santa sisi muri, chote rari dwa, wepa muri ne yin sign yabare. A shima, anangalo, who sept your quaduba, nothing go round your shires to be met. Santa sisi mu anecha jao, a man kusa noha, titamaka pumiana nalu, pinya shiniga, yojabare. Lashima, Enya Nangaha, American, Brazina, Russian, and Obi, Kapaboma, Corona, Farns, Gusapi Bomu, Sato Damia, and Yazonang, and Pinibare. Spinangamaro, Lutonetti, Suyo Chita, Danso Muri, Lone Javare, Dorori, Badraja, Lutonetti, with Danso Muri, Lone Javale, Piesongo, Shuzaji Ama. Governor Nika Yoga, Sojo Rego, Kindren, I may. Lufus it to Kupila, out, Pianless to Bounty Sawi, Tonsu Bodra, Spain Nangama, Bigger Sona Nasakona Yaga, Lubang Taunaji, Landy Boma, Suichita Kajare Lutiaware, Spain Ma, Kuro Lumusaya, Pianle Pupinti Samuri Lopo, Lutaunaji, Suyo Chita Tonsu Muha, Kayoga Satin, Pipwabi and out, a cheese on no Sana Topomule Pibare. Lodomako machinery, Shuji the Magari, yes, so all Murine do, Dilo Sue Muriha, Nangaye, Mujirine, Munge, Pontosalama, Popo Kebare. Lodomako machinery, Shuji the Magari, yes, so all Murine do, Dilo Sue Muriha, Nangaye, Mujirine, New Pontosalama, Popo Kebare. Disu Yong Borima, Lutama Yasa, Pawan Kejarelo, season to regap Yogebime, she drew a teacher go to Yangajim Shibabu. Nangan Sibaye go, Jijima Matika is together at Jadetaku now by ma. Lumu Sayane, Sibaye Sayat, Yanle Pupin, Tisamuri, Pilazibu, Subang Ato Topia Mutuku, Tamagari, Tansuni Javare. Mizzima TV and also at the Renego Shuzaka Jarava, Jamagara Tirizova, Yamabidu Bidamia Alo, Say Chanaje, Goy Jamajinet, Pison Javazation.